မမို့သူဟာ ERI တိုင်းဒေသကြီးဟင်္ဒရာမြို့နယ်ဝစီကုန်းရွာကနေရန်ကုန်မြို့အုတ်သေးကျောက်လုပ်ငန်းထဲမှာလာရောက်လုပ်ကင်နေသူဖြစ်ပါတယ်။ဒီလုပ်ငန်းခွင်ထဲမှာသူလုပ်ကင်နေတာကတော့ကြောက်တောင်းတွေထမ်းပြီးတဲပို့ပေးရတဲ့အလုပ်ပါတနေ့ကိုဟိုထက်ခဲလို့ပေါ့တစ်ခါတည်း2000ကျော်တစ်ခါတည်း1000ကျော်တစ်ခါတည်း1000ရတယ်အဲ့လိုရတယ်သူတို့တည်လာတဲ့ကြောက်တောင်း1000ကိုတာလီချောင်းတစ်ချောင်းစီနဲ့ဒိုင်းကသတ်မှတ်ပေးပါတယ်ဒီတာလီချောင်းတစ်ချောင်းဟာတောင်းကြီးဆိုရင်1040ကျပ်တောင်းသေးဆိုရင်တော့35ကျပ်တန်ပါတယ်ဒီတန်မိုးကိုကြောက်ထည့်ပေးတဲ့သူနဲ့ကြောက်တောင်းထမ်းတဲ့သူဖဲယူကြပါတယ်တစ်ခါတည်းရကြောက်တောင်းကိုအပြည့်အမောက်မပါပဲတောင်းပြည့်ယုံလေးသာထဲလာမိရင်တော့ကြောက်တောင်း2000ကိုမှတာလီချောင်းတစ်ချောင်းပဲရတယ်လို့ဆိုပါတယ်တောင်းခဲ့ခါပါတော့တောင်းကအကြီးသေးယူတယ်ဆိုသူတို့ခိုင်းတောင်းကြတာလဲခန်းစားကြတာလဲတောင်းသိနေသေးတယ်ကြီးနေကြီးတယ်မနော်ပြည့်မပြည့်တယ်မပြောဘူးပြည့်တယ်မပြောဘူးပေါ့နော်ဒီမိလူတွေဝတ်ထမ်းတဲ့ခါကြတော့လဲဟိုကျွန်တော်တို့ပေါ့ကျွန်တော်တို့ဝတ်ထမ်းတဲ့ခါကြတာလဲပြည့်မှ2ချောင်းမပြည့်တချောင်းပဲပြည့်တယ်ရော့ရင်လည်းပြောတယ်ပေါ့နော်ပါးစပ်ကလည်းပြောတော့ပေါ့မနိုင်တချောင်းပဲတထမ်းပေါ့မနိုင်တထောင်းပဲထမ်းအဲအဲ့လိုပဲပြောတာပေါ့နော်နိုင်မှထမ်းမနိုင်မထမ်းပြောတာပေါ့လူကတော့ပြေးလို့ရင်းနဲ့ရောတာလည်းရှိတယ်ဒါမှမဟုတ်ရင်ဇလုံးကြီးတက်ထားလည်းရှိတာပေါ့နော်မမိုးသူအတွက်အခုလိုနေ့စဉ်ဝင်ငွေဟာပုံမှန်တော့မရှိပါဘူးကြောက်တင်တင်မောဆိုင်တဲ့အချိန်တွေကိုစောင့်ရပါလေတင်မောဆိုင်တဲ့နေ့တွေဆိုမနက်9နာရီခွဲလောက်ကစပြီးကြောက်တောင်းတွေထမ်းရပါတယ်။တခါတလေမနက်4နာရီခွဲလောက်ကစထမ်းရပါတယ်။တင်းမော်တော့တခါကြေးကြလဲဇက်တက်ဝင်တယ်ပေါ့နော်။တခါကြလဲဇက်တက်မို့တခါကြလဲ9ရက်8ရက်ကြားတယ်။တင်းမော်လိုက်ရထမ်းတာပေါ့။တင်းမော်မလိုက်ရင်ထမ်းအောင်ပေါ့။တခါကြလဲတောက်ကပြိတ်နေတလောက်ကိုင်းပြတ်သွားတာပဲ။တခါလဲမပြတ်ဘူးပေါ့။ရတော့ကျေရလို့လည်းမဟုတ်ဘူးပေါ့နော်ကြောက်တင်သွင်းမောတွေမရှိတော့တဲ့အချိန်ဆိုရင်တော့ဟိုလုံးကြီးတော့စားနေတာပဲမလုံးတဲ့ခါကျမစားဘူးပေါ့ဒီလိုပေါ့သူကတော့တင်တာပေါ့စားဖို့မရှိမရှိချီတာပေါ့စားမရှိမရှိချီရတယ်အဲ့လိုမမိုးသူကအိမ်တော်တယ်တယောက်ပါဒီလုပ်ငန်းခွင်ထဲမှာလင်ရောမရရောဝင်ရောက်လောက်ကင်နေကြတာပါအိမ်လာကမတက်နိုင်လို့သူတို့မိဘမောင်နှမတွေအတူစုပြီးတရာအနီးမှာဖြစ်သလိုကာယံပြီးနေကြသူတွေဖြစ်ပါတယ်။တရင်ကျွပြီဆိုရင်တော့ရွာပြန်ကောက်ရိတ်တပေါင်းတစ်ခုလောက်မှရန်ကုန်ပြန်လာကြောက်တောင်းထန်းဒီလိုနဲ့တနှစ်တာလုံးလက်ပတ်နေထိုင်ပြီးရရဆဆလောက်ကင်စားတောက်နေကြပါတယ်။တခါသေးလဲလုံလောက်တော့ဘောတခါသေးနေမကောက်ရက်ဆိုမလုံလောက်ဘူးဘောနေမကောက်နေရက်ဆိုတော့သူလည်းနေမကောက်ရှိသူလည်းနေမကောက်ရှိလို့မလုံလောက်ဘူးသေကန်တခါဝါ1000ကျော်ဆားတောက်ပေါ့เกเรชิเอซาเนดุนูวะกะเวเกจาวิกเวโตกะเนงาเยโตกะลิยิซันจินเนปันวินจินตันวันเมซากายะโกอาปุลุยะเดจาวตองแทนเนอะลุโกลุนิเบเมมะโมตุกะรอตะชินเลญีบีลุนิบาระปิรอตุมาไอ้แมตะคูชีจองเปียวปะบาระสะเนนิตะมียวยะรอยอมาลาบิยออะโซรอยลาขอจาลิအဲ့တော့အရှိဆုံးတော့ဖြစ်ချင်တာပေါ့ငယ်တော့ကတော့ဒိုးကြီးတော့ပဲလှုပ်ရှိမှာတော့ငယ်လေးရပေါ့အဲ့လိုအစိုးရဖြစ်မယ်လို့ခါလို့ဆိုကိုကိုရောရည်မှန်းထားတာပေါ့နော်တို့ချစ်တီးရမြည်လေသမီးပြောကြည့်လာတော့ကိုယ့်ကိုတန်ရတဲ့အလုပ်လုပ်ကြတာပေါ့ကိုရည်မှန်းတယ်မဖြစ်ဘူးပေါ့နော်ဒီကွာမာရောနီးဆက်ဖို့ရမလဲသမီးချင်းကြီးချာရင်ဒိုးလေးလေးဝေးရတော့မယ်နှုတ်ကိုသားချစ်ခဲ့ပြီးမှဒုနူဘွားကစတိခံနိုင်နေတိတ်ကဆူတော့မကောင်းလားတေးကြတယ်